လက်စတာအသင်းကို5-2နဲ့ဂိုးပြတ်နိုင်ရခဲ့တဲ့ကာရာဘောင်းဖလားပွဲစဉ်မှာယူနိုက်တက်အသင်းကိုယာယီနည်းပြဖြစ်ကင်တွေခဲ့တဲ့နက်စတယ်ရိုင်းကအသင်းမှာဆက်ရှိဖို့အဆင်သင့်ဖြစ်နေတယ်လို့ပြောခဲ့ပါတယ်နက်စတယ်ရိုင်းကနည်းပြသေးရောက်လာခဲ့ရင်လည်းကျွန်တော်ဆက်ရှိခြင်းပါတယ်ကျွန်တော်ဟာလက်ထောက်အဖြစ်နဲ့ကလပ်ကိုကူညီဖို့လာခဲ့တာပါအခုယာယီနည်းပြအဖြစ်နဲ့အသင်းကလိုအပ်တဲ့အချိန်ကာလတစ်ခုအထိကူညီပေးသွားမှာပါအသင်းရဲ့ပြောင်းလဲပြင်ဆင်မှုအလာကတ်မှာလေဘယ်ခန်းခံနာမဆိုပါဝင်ပြီးကူညီပေးသွားခြင်းပါတယ်အဲ့ဒါကြောင့်လည်းကျွန်တော်ဒီမှာရှိနေတာပါလို့ Sky Sport ကိုပြောခဲ့ပါတယ်နွေရာသီကယူနိုက်တက်အသင်းကို2000နီးပြားအဖြစ်နဲ့ရောက်ရှိလာခဲ့တဲ့ Dexter Ryan ဟာထုတ်ပယ်ခံခဲ့ရတဲ့နီးပြား Eric Ten Hag ရဲ့နေရာမှာယာယီနီးပြားအဖြစ်ကင်သွယ်ခဲ့တဲ့ပထမဆုံးပွဲမှာဂိုးပြတ်နိုင်ဖို့ရရှိအောင်ကင်သွယ်ပေးနိုင်ခဲ့ပါတယ်ယူနိုက်တက်အသင်းဟာ Sporting Lisbon အသင်းနီးပြား Amorim ကိုနီးပြားတရက်ဖြစ်ခန့်အပ်နိုင်ဖို့လှုံ့ဆော်နေပေမယ့်တည်င်းနေရာပေါ်တူဂီလူမျိုးနီးပြားနိုဝင်ဘာလနိုင်ငံတကာပွဲစဉ်တွေစတင်မဲ့အချိန်မှသာရောက်ရှိနိုင်တယ်လို့သိရပါတယ်။အဲဒါကြောင့် Nestle Wright ဟာ United အသင်းကိုယာယီနီးပြားအဖြစ် Chelsea, Leicester အသင်းတို့နဲ့ Premier League, Pog အသင်းနဲ့ Europa League ပွဲစဉ်တွေဆက်ပြီးကင်သွယ်ရဖို့ရှိနေတာပါ။ United အသင်းဟာ Leicester အသင်းကိုအနိုင်ရရှိခဲ့တာကြောင့် Carabao Cup Quarter Final ပွဲစဉ်အဖြစ်စပါးအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။ယာယီနီးပြား Nestle Wright က Leicester အသင်းနဲ့ပွဲစဉ်မှာ United ကစားသမားတွေဟာအလွန်ကောင်းမွန်ခဲ့တယ်လို့ချီးကျူးခဲ့ပြီးလာမယ့် Chelsea အသင်းနဲ့ပွဲစဉ်ကိုအာရုံစိုက်ထားတယ်လို့ပြောခဲ့တာပါ United အသင်းဟာ Premier League ပြိုင်ပွဲမှာအဆင့်14နေရာရည်တည်နေတာကြောင့် Chelsea အသင်းနဲ့ပွဲစဉ်မှာနိုင်ပွဲရယူပြီးရလတ်ဆိုးတွေကိုအဆုံးသတ်ဖို့ယာယီနည်းပြ Leicester Ryan ကပြတ်မှတ်ထားနေတာဖြစ်ပါတယ်